မင်္ဂလာပါရှင်ဒီနေ့အစီအစဉ်မှာတွေ့ဆုံမဲ့အနုပညာရှင်ကတော့ဓာတ်ပုံပညာရှင်ဘဝကနေပြီးတော့ဒါရိုက်တာဘဝကိုကူးပြောင်းသွားတဲ့သူတယောက်ပါရှင်ဒါရိုက်တာတောင်မှပဲတကယ့်ဖြစ်ရမှန်တွေကိုရိုက်ကူးမဲ့မှတ်တမ်းတင်ရုပ်ရှင်တွေကိုရိုက်ကူးမဲ့လို့ဆိုပါတယ်သမိုင်းဆိုတာကစိုးရင်လည်းစိုးမယ်ကောင်းကျင်လည်းကောင်းမယ်ဒါပေမဲ့ဒီအစိုးအကောင့်တွေကိုမှတ်တမ်းတင်ဖို့အတွက်ကတော့ရုပ်ရှင်ဒါရိုက်တာတွေရဲ့လုံးလို့ခံယူထားတဲ့သူတယောက်နဲ့တွေ့ဆုံပါပါရှင်မင်္ဂလာပါကိုကြီးမင်္ဂလာပါဟုတ်ကဲ့အကိုကိုညီမစသီးတဲ့ချိန်တုန်းကဆိုလို့ရှိရင်ဓာတ်ပုံအန်ထိုနီပေါ့နော်ဆိုတော့ဓာတ်ပုံအန်ထိုနီဘဝနဲ့စပြီးတော့တည်ခဲ့တာဆိုတော့လေအကိုဒီဓာတ်ပုံပညာရှင်တယောက်အနေနဲ့ပေါ့ဘယ်နှစ်ခုနှစ်လောက်ကစပြီးတော့ရပ်တည်ခဲ့တာလဲကျွန်တော်ကဓာတ်ပုံအတမွေးဝမ်းကြောင်းနေတဲ့1986ခုနှစ်မှာမင်္ဂလာတုံတစ်ခွဥယင်ဆိုပြီးကျွန်တော်တို့ဟိုရန်ကုန်မြို့မှာပရမတ်တော့အကြီးပေါ့နော်။ပညာအလှကြီးပေါ့။ပစံပေးပြီးတော့ခါချင်းကိုပေးပြီးတော့အာလလဲရတဲ့အနာယူပန်းဖြစ်တဲ့ပန်းချာမှာဟိုကျွန်တော်အော်တိုဓာတ်ပုံဆရာဘွားနဲ့အတမွေဝမ်းကြောင်းစခဲ့တာ။ဟုတ်အဲ့ဒီမင်္ဂလာတော့ပန်းချာဆိုတာက86တုံးကဆိုညီမတို့တက္ကသိုလ်တက်နေတဲ့အကျွဲလေးပေါ့နော်။အဲ့ဒီချိန်တော့ကဆိုလို့ရှိရင်ဒါသွားလို့လာလို့အင်မတန်မှကောင်းတဲ့ပန်းချာတစ်ခုပေါ့နော်။ဟုတ်ကဲ့ဆိုတော့အဲ့ဒီချိန်မှာစပြီးတော့ကွာဓာတ်ပုံပညာရှင်နေနဲ့စပြီးတော့ရပ်တည်ခဲ့တယ်။ဆိုတော့အဲ့ဒီကရပ်တည်ရင်းကနေပြီးတော့ဘလို့လို့ဒီအမှုပညာအတိုင်းဝိုင်းလေးကိုအကိုဝင်ရောက်လာလဲ။ကျွန်တော်တို့အဲ့တုန်းကဟိုဓာတ်ပုံရိုက်တဲ့ခါမှာပန်းချာမှာဘာပဲပြောအလှတော့လေ။အဲ့တော့ခက်ကဆိုရင်မင်းသားကိုကျော်သူတို့ဟုတ်ကဲ့ကိုစိုးသူတို့ဟုတ်ကဲ့ဒီနေ့ဒီကောင်စင်ဝိုင်းဟုတ်ကဲ့ဟိုကျွန်တော်တို့အပန်းချန်နေမှာရုပ်ရှင်ကားလေးလာရိုက်တယ်ကြားရတယ်ဟုတ်ကဲ့အဲ့ဒီချိန်နဲ့ဟိုဘာပြောကျွန်တော်တို့ကအော်တိုဓာတ်ပုံဆရာလေးတွေပွားနဲ့ရုပ်ရှင်နဲ့မင်းသားမင်းသမီးတွေရဲ့အလှပုံလေးတွေဝင်ဝင်ရိုက်ထားတာပေါ့နော်အော်တိုဆိုတော့အဲ့ဘရန်နဲ့ရှိုးပြရတာအဲ့အဲ့ဒါမှကိုရိုက်ထားတဲ့ပုံလေးတွေထည့်တာဒါလေးတွေအလှပြဟုတ်တပြေးပြေးနဲ့စိတ်ဝင်စားလာတဲ့ခါကျတော့အဲ့ဒီတစ်စင်းမိတစ်စင်းကျွန်တော်တို့ရုပ်ရှင်နဲ့ပတ်သက်တဲ့လူတွေလည်းရင်းနှီးလာတယ်ဟုတ်ကဲ့ဟိုမီဒီယာလေးတွေဓာတ်ပုံလေးရိုက်အဲ့တော့ပြပြနဲ့အဲ့လိုနဲ့ဘာဘာနဲ့ရုပ်ရှင်လောကတွေကိုနည်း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 ချင်းနဲ့ကျွန်တော်ရောက်လာရောက်လာဟုတ်အမေကုလားမောင်းတယ်လို့ကွာ။အမေလေးတမီးတွေထွက်တယ်ကျမကြည့်ရမှုမလို့ကျမမူးလိုက်တာ။ကျမအဲ့တော့တမီးလေးထိုင်ရအောင်မထားနိုင်ဘူး။နှဲနေရတာကျမကြည့်ရမှုဖုံးစံနေပြောပေါ်တော့။တမီးဘာဖြစ်ရမှာလဲပြေတာ။ဆေးအောင်ခေါ်သွားပြီပေါ့။ဟင်ဆေးအောင်လို့ခေါ်သွားတာ။ဆေးအောင်ထိုင်ကမောင်းတယ်လို့ခေါ်သွားတာပေါ့။တမီးမောင်းတာမဟုတ်လား။အာမဟုတ်ပါဘူး။တမီးမောင်းတာမဟုတ်ပါဘူး။အမလီသမီးရဲ့ရုပ်ရှင်လောကတဲ့ကိုရောက်လာတယ်ဆိုတော့အခုအနေနဲ့ကဒါရိုက်တာအနေနဲ့ရောက်လာခဲ့တာကိုဆိုလိုတာလားဒါပေမဲ့လို့ညီမသိတာကအခုအနေနဲ့အခုကိုယ်တိုင်လည်းတရုပ်ဆောင်ခဲ့သေးတယ်နော်တရုပ်ဆောင်တယောက်အနေနဲ့ရုပ်ရှင်တရုပ်ဆောင်တယောက်အနေနဲ့အခုလောက်ခဲ့သေးတယ်ကျွန်တော်90ခုနှစ်မှာကျွန်တော်ရုပ်ရှင်လောကတဲ့ကိုဟိုရောက်လာတဲ့အချိန်မှာမိဘမြင့်တာဗီဒီယိုဆိုတဲ့ကုမ္ပဏီကျွန်တော်ထူထောင်တယ်ဟုတ်ကဲ့ဟိုကိုယ်တိုင်လည်းတရုပ်ဆောင်လုပ်ဖြစ်တယ်ဟိုကျော်ဒီဟာဆိုတဲ့နာမည်နဲ့အဲ့မှာရိုက်တယ်အောင်မြင်တဲ့ဟိုတရုပ်ဆောင်ဟိုတယောက်ကြီးတော့ထွန်းထွန်းပေါ့ပေါ့မဖြစ်တော့ဘူးအောင်မြင်ဒီခင်မှာပဲဟိုဘောတော့ဖြည်းဖြည်းတကားချင်းတကားချင်းသွားတယ်ဆိုတော့အိမ်တော်ကြဟုတ်ကဲ့ကျတော့ကျွန်တော်ဒီလောက်အလုပ်ကိုခဏရပ်ပြီးကျွန်တော်မလေးရှားမှာကျွန်တော်အလုပ်သွားလုပ်တယ်ဆိုတော့မလေးရှားမှာအလုပ်သွားလုပ်တာကျတော့ဘယ်လောက်လောက်ကြာခဲ့လဲမလေးရှားမှာကျွန်တော်ပြည်နယ်ကျောမှာတစ်နှစ်လောက်လောက်တယ်ဟုတ်ကဲ့ပြန်ရောက်လာတဲ့အခါကျတော့ဘဝတစ်ခုကိုပြန်ပြီးတော့ပြန်ဆရတယ်လို့ဖြစ်နေမှာပေါ့ဘလို့ပုံစံမျိုးနဲ့ဘဝကိုပြန်ပြီးတော့ထူထောင်ခဲ့လဲကျွန်တော်ဒီမမာပြည်ရောက်တဲ့အခါကျတော့အယောင်ဝယ်လေးလုံမလားဆိုပြီးတော့ကျွန်တော်စဉ်းစားတယ်စဉ်းစားရင်းနဲ့ကဲဟိုမြောက်ပြည်ဘက်မှာလည်းညီလေးတယောက်ကလည်းရှိတယ်ဆိုတော့ကဲလောက်တာပေါ့ဆိုပြီးတော့အလုပ်လုပ်နေရင်းနဲ့မထင်မှတ်ပဲ၄ကောက်လောက်မြောက်မှာပဲဟိုနည်းနည်းလေးအဆင်ပြေတာပဲရှိရမှာစာဖွေးခိတ်ပါပါပါအကုန်ဖမ်းလိုက်အရင်နေ့ပါတခါတကြောပြုတ်သွားပြန်အောင်ပြုတ်သွားတော့အဲ့မှာစိတ်ကြကြပြီးတော့တက်တဲ့ပညာနဲ့ပဲအတမွေးဝမ်းကြောင်းကိုပြန်သွားတော့မယ်ဆိုပြီးကင်မရာတစ်လုံးဝယ်အဲဓာတ်ပုံရိုက်တဲ့ခါသွားလာဖို့လွယ်ကူအောင်ဆိုပြီးဆိုင်ကယ်လေးတစ်စီးဝယ်စီးပြီးတော့အဲမော်မြိုင်မှာအော်တိုဓာတ်ပုံဆရာလေးဘွားနဲ့ပြန်အလုပ်လုပ်တာဟိုရန်ကုန်နဲ့အလှမ်းဝေးတဲ့ခါကျတော့အဲ့ပြက်ကလေးဓာတ်ပုံတွေပါလေးကိုကျွန်တော်အဲ့မှာ
ใช้ลูกยาเนี่ยเส้นเผาคือกูอ่ะตะเส้นตัดไปจู้ซ่าเป็ดกระดิ่งฎับบงเสียเนี่ยดีเนดีมาเว้ยนี่แม้อยู่ๆยางกงမျိုးကိုฉีชาပြီးဝင်ทูลောက်ရအောင်ဆိုပြီးတော့မထူးတော့ဆိုပြီးจ้ะเนาะอะไรยางกงမျိုးပဲပြန်ฉีชาပြီးเป็ดกระดิ่งฎับบงเสียဖြစ်လာတယ်ဖြစ်လာတော့คุณน่ะก็เลยนามแม้จี้ล่ะတော့คุณน่ะဟိုมินาเมนมีซูบาร์ดิบาอုံๆโหย้ายๆได้อเส้นนี่ဖြည်းๆเนี่ยဖြစ်လာတာบ่เนาะยุบซูดาต่อดิ तू อ่ะจောက်เสียก้าวน่ะยุบซูดาจี้ก้าวนี่แหละใช่มั้ยเตยโหมีพุတော့ထိုးနေလိုက်ပြီရေပြန်တောက်တာတဲ့တရေငပိကောင်လို့ရုပ်ဒီတခိုးမျက်နှာမှာဘူးတဘူးတော့ပါမယ်ကင်စာပြင်မဲ့ဘူးလေအာပြင်လိုက်ဘူးကတော့ဘယ်မြင်လဲဗျာအမဘူးနဲ့မူနဲ့တိတ်ဝေးမသွားဘူးတိတ်ဝေးမသွားဘူးအဲ့တခိုးဒီမှာဒီမှာဒီမှာဘူးလို့ထော်နီယာမညာတိုင်းစီလောငဲဝနှလုံးသားဧည့်ရှင်နဲ့မြတ်သုံးတောင်ချင်းရလူပြီးဝါလိုမိုးနဲ့လန်းလာခဲ့ပါဘလို့လုတ်ပြီးတော့အခုဓာတ်ပုံဆရာကနေပြီးတော့ဒါရိုက်တာလုတ်မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချမိတယ်ပြန်တွက်ကြည့်ရင်ကျွန်တော်ကပြက်ကလေးမှလည်းနာမည်တော်တော်ရနေပြီဟိုအဲ့နှစ်ကအလုတ်ကလေးလည်းတော်တော်အဆင်ပြေတော့ငွေလေးလည်းလက်သေးစုဆောင်မိတယ်ဒါရိုက်တာလုတ်ဖို့အတွက်စိတ်ကအားတန်းတယ်ဟုတ်ကဲ့မထင်မှတ်ပဲနဲ့ဟိုမူရဲ့ဇေဝပညာပေးဇာကားတကားကိုကျွန်တော်ကအဲ2003နဲ့မှာပဲဒရိုက်တာအဖြစ်နဲ့ဟိုတိရုပ်ဆောင်ဥမောင်မောင်မြင့်နဲ့ရိုက်ဖြစ်တယ်ရိုက်ဖြစ်တော့အဲကားမှာကားတန်းလန်းနဲ့ဖြစ်နေတယ်ဥမောင်မောင်မြင့်ကခီးထွက်သွားတယ်ဟုတ်ကဲ့ထွက်သွားတော့အဲကားမပြီးဘူးဆက်ပြီးတော့ရိုက်လိုက်ဆက်ပြီးတော့ပဲကျွန်တော်ဒီကားကိုပြီးအောင်ရိုက်လိုက်တာဒီကားကိုဒရိုက်တာကနေပြီးသွားတယ်ဟုတ်ကဲ့ပြီးသွားတဲ့စိတ်ကလေးကကျွန်တော်ကတော်တော်နဲ့ဟိုအချင်းတွဲရင်လေဟိုမပြောက်တော့ဘူးပေါ့ဟုတ်ကဲ့အဲအဲ့ဒီမှာကျွန်တော်ခေါင်းထဲမှာလည်းမငူပါနဲ့မိမိဆိုတော့ဇာလန်တပုတ်ကလည်းဟုတ်ကဲ့တကယ်ဖြစ်ရမှာဇာလန်လေးတပုတ်အချမ်းသဘောကြီးကျွန်တော်လည်းကားရိုက်ခြင်းနဲ့အဲ့တော့ဒီခေါပါနဲ့မိမိဇက်ကားကိုရိုက်ဖြတ်သွားတယ်ပေါ့နော်တကယ်ဟိုဖြစ်ရမှန်ကိုအခြေခံထားတဲ့ဇက်ကားပေါ့နော်အဲ့လိုမျိုးရိုက်ဖြတ်သွားရိုက်ဖြစ်ရင်ကနေပြီးတော့ခုအနေနဲ့ရုပ်ရှင်ကားကြီးတွေလည်းရိုက်ခဲ့တယ်နောက်တခြားဗီဒီယိုကားတွေလည်းရိုက်ခဲ့တယ်ပေါ့နော်အဲ့လိုမျိုးရိုက်နေရင်ကနေပြီးတော့မှအခုလက်ရှိမှာဆိုလို့ရှိရင်လည်းဒီတကယ်ဖြစ်ရမှာကိုအခြေခံထားတဲ့ရုပ်ရှင်ဇာတ်ကားကြီးပေါ့နော်အဲအဲ့ဒါတခုကိုရိုက်ထားဆိုအဲ့ဒီကအကြောင်းလေးအကုန်နည်းနည်းပြောပြပါအောင်ကျွန်တော်အခုဟိုဘာမဟိုက်ချက်ဆိုတာဟုတ်ကဲ့1954ခုနှစ်တော့ကဇွန်လ25ရက်နေ့မှာကျွန်တော်တို့နိုင်ငံကဒါကိုရာလင်ရင်ကြီးကို KMU KNDO ကိုပေါ့နော်ဟုတ်ကဲ့ရန်ကုန်အစိုးရတခုပဲကြံခဲ့အောင်တနိုင်ငံလုံးဖြည်းဖြည်းနဲ့ KNDO ကတင်ပိုက်ခဲ့တာနောက်ဆုံးအင်းစိန်တိုက်ပွဲဖြစ်ပြီးတော့ KNDO ကတဖြည်းဖြည်းနဲ့တင်းထားတဲ့နေရာတွေပြန်ပြီးတော့ဆုံဆုံပြီးတော့ဆုံရင်ဆုံရင်နဲ့တော်ရဲရောက်သွားတာပေါ့နော်ဟိုစစ်ဆုံးတဲ့အခါမှာဟုတ်ကဲ့ဟိုပြန်တွက်ကြည့်လိုက်ကြတာလက်နဲ့ကြည့်မတော့ဘူးလို့ဆိုတော့သာတွေ့တယ်အဲ့တော့ဒီလေမြန်ကြီးကိုပြန်မေးဆွဲပြတ်သွားတာလက်နဲ့ကြည့်တဲ့ကိုတော့ဟုတ်ကဲ့ဒီနေ့မနက်မှာအစိုးရပိုင်း UBA လေချောင်းလိုင်းကလေရင်တစင်းကိုငါတို့လိုအပ်နေတဲ့လက်နက်ကြီးတွေတည်တဲ့နေရာမှာအသုံးပြုဖို့အတွက်အပိုင်စီးရမယ်ခုပဲဒီလေးရင်ကျုပ်တို့အပိုင်စီးလိုက်ပြီခုချိန်မှာစပြီဒီလေးရင်ကျုပ်တို့အပိုင်စီးလိုက်ပြီအေးတိုင်မဲကျုပ်တို့ကတခိုးတည်းမဟုတ်ဘူးကရင်တော်လိုင်းရဲ့တမားတွေအခုအကိုရိုက်တဲ့ဒီကားကတော့အခြေဇန်ညုံးကိုအခြေခံထားတာတော့1954ခုနှစ်ကဖြစ်ခဲ့တဲ့ဇာလပေါ့နော်ဟုတ်ကဲ့ဒါပေမဲ့လို့မြန်မာတမိုင်းမှာကဒီလေရင်ပြန်ပေးဆွဲတာကတခြားဟာတွေလည်းရှိခဲ့တယ်နော်ဟုတ်ကဲ့1990တော့ကတခုဖြစ်တယ်ဆိုတော့အဲ့လိုမျိုးဖြစ်တဲ့ထဲတွေမှဘာကြောင့်ဒီ1954တော့ကဖြစ်ခဲ့တဲ့လေရင်ပြန်ပေးဆွဲမှုကိုမှအကိုရိုက်ခဲ့တာလဲကျွန်တော်ဒီကားလေးရိုက်မယ်လို့ဆိုတဲ့အချိန်မှာကျွန်တော်သိခဲ့တာကတော့အဲလုံးချက်ตัวกบ้ามาปรมาสงฆ์หมู่ဆိုပြီးတော့မြန်မာလူမျိုးอ่ะတော်တော်ရှင်းကြအောင်ပေါ့ဒီလိုပုံစံမျိုးတွေလည်းလုပ်နိုင်ပါတယ်ဆိုတော့အရာလေးလည်းသတ်တွေ့ရတယ်ဟုတ်ကဲ့နောက်တစ်ခုကသူတို့မိသားစုနည်းနည်းချွတ်ချွတ်တင်းကြတဲဝင်နေမေးကြည့်တဲ့ခါကျတော့ဟိုဇာလန်းလေးသဘောရလဲဇက်ကလေးလည်းရှိတယ်ဟိုပြည်သက်ကိုပြမယ်ဆိုရင်လည်းဒေါက်ကမတီလည်းစံတဲ့ဖြစ်ရမှန်ရုပ်ရှင်ကားရဲ့ပညာပေးတွေလည်းပါတဲ့အတွက်အဲ့ဒါဒီဇက်ကိုပဲແລະຢູ່ພິເສດເນາະເນາະດັ່ງແມ່1930ຄູ່ນີ້ມາປີດູມາອເມລິກາລີຍໍສ້ວຍພິເສດໄລດາໂຫກຣິນເນມັດດາມາອະຕິຢູ່ວີຊາຜິດຫນີເດສໍເນາະເອວອລ်ຟາກໂຄຜົກໄປປີດໍເນາະວ່າເນາະລູກຕາຍດີອ້າຍດໍບາມາລູເບຕີດາແດກະບາມາໄຮເຈັດສໂຕປີດໍເບຕິນຊາໄລປີດໍຄູ່ຕາຍດີແຍຜິດແກ່ແດ
လေပြမေးဆွေးမှုဆိုတင်စားပြီးတော့အင်္ဂလိပ်လိုတော့အဲ့လိုကျွန်တော်စတဲ့နေထိုးထားတာပေါ့နော်ဟုတ်ကဲ့ကျွန်တော်နှုတ်ပူချင်းမိနေပြီဗျာနောက်ညီမတတိထားမိတာကအခုအနေနဲ့အခုမွေးလေးလို့ပါလို့ဆိုလို့ရှိရင်လေဒီခလေးတွေနေရာပေါ့နော်ဥပမာငှက်អော်ဆန်းတော့ကြေးရွာကလူငယ်ထိမ့်သိမ်းကြီးចောင်းလို့ပါတော့မှာသွားပြီးတော့ជួយမွေးတာတို့နောက်ပြီးတော့ကြတော့សိတ်ဖူးတောင်ဆရာတော်ရှင်မှာသွားပြီးတော့សိတ်ဖူးတောင်မှာလည်းမိဘမဲ့ခလေးတွေအများကြီးပဲလေဆိုတော့အခုအနေနဲ့ဘာကြောင့်ခလေးတွေကို focus ထားတာလဲကျွန်တော်ရဲ့ဇာတိကမွန်ပြည်နယ်စတောင်းမြို့ဟောင်းပေါ့နော်ဟုတ်ကဲ့ဟိုအဲ့ဇာတိကျွန်တော်တို့ကိုနိုင်ကလည်းKMU ကအဲ့တော့ကျွန်တော်ရွာတွေခဏခဏဝင်စည်းကမ်းတည်တယ်ညနေမိုးချုပ်ပြီဆိုတာနဲ့စိတ်ချတဲ့နေဆိုစောစီချမင်းစားပြီးတော့ပုံချင်းထဲမှာသွားအိတ်ခဲရတယ်တကယ်ကတိုင်းပြည်တစ်ခုတိုးတက်ဖို့သာဟိုဆရာကြီးဦးအောင်မင်းလို့ပြောခဲ့သလိုခလေးကောင်းမှလူကြီးကောင်းမယ်ဆိုတဲ့ဇကားကိုကျွန်တော်ကလက်ခံတဲ့အတွက်ခလေးကောင်းအောင်တတ်နိုင်တဲ့လောက်ဝိုင်းဝန်းလုပ်မယ်ဆိုတဲ့စိတ်ချလေးနဲ့ကျွန်တော်ပြုပြင်ရင်းနဲ့အခုလိုပေါ့နော်ဒီငှက်អော်ဆန်းတို့လို့ဟိုဒီနေ့ဆိုရင်ဟိုငှက်អော်ဆန်းထဲမှာကျွန်တော်ကမင်းကလေးဟုတ်ပြင်ထင်းသိမ်းတင်တဲ့အကြောင်းဟုတ်ကဲ့ချော်တယ်ကိုခလမိုင်ကဟုတ်ကဲ့ဟိုအဲ့တင်တဲ့အကြောင်းလည်းပါလာတယ်ဒီနှစ်ပေါ့နော်ယောက်ျားလေးရောမင်းကလေးရောအဲ့လိုလေးတွေနဲ့ကျွန်တော်ကအလုပ်ဖြစ်သွားတာပါဟုတ်ကဲ့နောက်ညီမတရားတလို့ဆိုလို့ရှင်အခုအနေနဲ့ဒီတကယ်ဖြစ်ရမှန်တွေကိုအခြေခံပြီးတော့ရိုက်မဲ့တခြားကားတွေလည်းရှိသေးတယ်ပေါ့ဥပမာဆိုလို့ရှင်88တုံးကကြာသွားတဲ့ဒီ16နှစ်အရွယ်ပေါ့နော်ဒီအထက်တန်းအကြောင်းသူလေးမဝင်းမော်ဦးအကြောင်းလည်းရိုက်မဲ့ဆိုပြီးတော့သိရတော့အဲ့ဒါတွေဘယ်တော့လောက်အကောင့်ထက်ပေါ့မလဲဟိုပြင်းလင်းပြောရင်တော့ဟိုကျွန်တော်မဝင်းပေါ်ဘူးကတော့ဒီအခုဘာမှဟချက်ကြီးမရိုက်ခင်နဲ့ရိုက်ဖို့စူးစမ်းခဲ့ကြတာဟုတ်ကဲ့ဘာကြောင့်လဲဟိုသူ့စိတ်ဝင်စားလားဘာကြောင့်စိတ်ဝင်စားလဲဆိုတော့မဝင်းပေါ်ဘူးကကျွန်တော်နဲ့မထင်မှာပဲနဲ့ကျွန်တော်တို့ကတက်ဆိုင်မှုတစ်ခုလို့ဖြစ်လာတယ်ဟုတ်ကဲ့မဝင်းပေါ်ဘူးကိုဆွဲပြီးခဲ့တဲ့ဆရာဝန်နှစ်ယောက်ကအစိုးရကိုကင်စားနဲ့ကိုထူးအိမ်တယ်လို့ထင်တယ်မဟုတ်ဘူးရှင်မဟုတ်ဘူးခင်ဗျအဲ့ဆရာဝန်နှစ်ယောက်တော့ final party ဝါအဲ့ဟုတ်တယ်တကယ်ပေါ်လေလာတဲ့အချိန်မှာဂျာနယ်တွေစာမျက်နှာပေါ်အေးကြကြည့်တော့မှရေးလာတော့မှမဟုတ်ဘူးဆိုတာသိရတဲ့အချိန်မှာကိုယ်နဲ့တိုက်ဆိုင်မှုလို့ဖြစ်သွားတယ်ဖြစ်သွားတယ်ဟုတ်ဆစ်ဆစ်နဲ့ပတ်သက်တဲ့ဇာလမ်းလေးတွေပေါ်ပေါ်လာကြတယ်ဟုတ်ကဲ့ဒါပေမဲ့ဘယ်သူမှရိုက်မယ်ဆိုတဲ့အတန်မထွက်လာဘူးထွက်လာဟုတ်ကဲ့မထွက်လာအချိန်မှာအဲ့ချိန်မှာသူများတွေလည်းလုံတော့မယ်ဆိုစိတ်ကူးတဲ့အချိန်မှာဗားတဲ့တိုက်ဆိုင်မှုရှိတာမဝင်းမော်ဦးနဲ့ပတ်သက်တာလေရိုက်ရင်ကောင်းမှာပဲဆိုပြီးကျွန်တော်စိတ်ဆုံးပြပြီးတော့မဝင်းမော်ဦးရဲ့မိသားစုရှိကိုအမျိုးမျိုးကျွန်တော်အိမ်နေသွားပြီးတော့ချင်းကပ်ပြီးသူတို့ကြီးကဇာလန်းလေးတွေဟိုမေးဒီမေးဟိုမေးဒီမေးရိုက်မယ်လို့ဆုံးဖြတ်တဲ့အချိန်မှာပဲဇက်ကိုပြိုးခဲ့ရတာပေါ့ဟုတ်ဟုတ်အဲ့တော့အခုအဲ့ဒါဘယ်တော့လောက်ရိုက်ဖြစ်မယ်မှန်လဲကျွန်တော်ရဲ့ရောင်မီဦးလေးတန်းလာတယ်လို့ကျွန်တော်လည်းပြောလို့ရတာပေါ့သူ့ဖေကအမြန်ဆုံးရေစက်ချပေးမယ်လို့သူကပြောလိုက်ပြီကျွန်တော်ရဲ့ဇက်ကလည်းအဲ့ဒီဇက်သိန်းကအဲ့ဒါလည်းသိန်းထားတာဟုတ်ကဲ့ဒီမိုကရေစီရမှအမြဝေပါတဲ့သူတောင်းလာတဲ့ဂရိတိုင်းပဲတမီးတို့လိုချင်တဲ့ဒီမိုကရေစီအစ်စ်အမှန်ရမှအမြဝေပါအဖေလေဒီဂရီလေးတော့ဒီပါစီဆိုတော့သူ့ဖေပြောတဲ့စကားလေးကိုကျွန်တော်ဒီအတိုင်းပဲကျွန်တော်ခေါင်းစဉ်ပေးထားတယ်အဲ့တော့ဇတ်သိန်းကလည်းသူ့ဖေရေစက်ချမှဒီကောင်းအောင်ရိုက်မယ်ဆိုကျွန်တော်လည်းဆုံးဖြတ်ပြီးတော့အခုဘာမှဟာချက်ကိုဒီကောင်းအောင်ရိုက်ဖြစ်သွားတာဟုတ်ကဲ့ရှင်အဲ့တော့အခုအတွက်ကလည်းတကယ်တမ်းပြောမယ်ဆိုလို့ရှိရင်ဒီဘာမှဟိုက်ချက်ရုပ်ရှင်နဲ့အတူအခုအတွက်ကလည်းဒါရောင်ဒီလေးတန်းလာပြီပေါ့နော်လွတ်လပ်မှဒီမိုကရေစီရမှအမြဝေပါလို့ဆိုတဲ့ဒီစကားကိုလည်းအများဆုံးအကောင့်ထဲဖွင့်နိုင်ပါစေလို့ဆုတောင်းပေးပါရနော်ဟုတ်ကဲ့ဝေလစင်းနဲ့ပြော